အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးတဲ့ဒီအားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Real Madrid သင်ရဲ့ပြည်သစ်တိုက်စီမှု Karim Benzema ကဒဏ်ရာကပြန်ကောင်းလာလို့ပြည်သစ်သင်းမှာပါဝင်လာဖို့ရှိတယ်ဆိုပြီးတောက်လျှောက်သတင်းတွေတက်နေပါတယ် RMC Report ရဲ့အဆိုအရ Karim Benzema ကသူ့ရဲ့ဒဏ်ရာလုံးဝတက်တာလာတဲ့အတွက်ပြည်သစ်သင်းနဲ့ပြန်လည်ပူးပေါင်းတွားပွဲရှိလို့ဖော်ပြထားသလိုပြည်သစ်လူရေးစင်သင်းရဲ့နီးပြဒီရီဒေးရှုံကိုယ်တိုင်ကဘန်ဇီးမားနေရာမှာလက်ရှိချိန်ထိအစားထိုးထားခြင်းမရှိဘဲကစားမ25ရောက်နေတာခီးဆက်နေတဲ့အတွက်သူ့ကိုပြန်ခေါ်ပွဲရှိတယ်ဆိုပြီးသတင်းတွေတောက်လျှောက်တက်နေတာလည်းဖြစ်တယ်ဘရာဇီးလ်သင်းရဲ့တိုက်စစ်မှုနေမာကတော့အုပ်စုနောက်ဆုံးပွဲစဉ်အဖြစ်ကင်မရွန်းနဲ့ပွဲကိုပါလွဲချော်မှာဖြစ်တယ်လို့အတည်ပြုလိုက်ပါတယ်ဘရာဇီးလ်သင်းရဲ့ဆရာဝန်ဖြစ်သူတွေရဲ့အဆိုအရနေမာရဲ့တရားဟာပြန်လဲကုသနေပြီးဒါကြန့်ခိုင်မှုပြန်လဲကောင်းမှုအတွက်စောင့်မျှော်နေရတာဖြစ်တဲ့အတွက်ကင်မရွန်းနဲ့ပွဲကိုပါလွဲချော်မှာဖြစ်ပြီးရှုံးထွက်ပွဲစဉ်အတွက်သူတို့ဘက်ကထပ်ပြီးစောင့်ကြည့်ကြအောင်မယ်လို့လည်းဆိုထားတယ်ဟိုတနေ့ကစင်နီဂိုကအက်ကွေဒေါ်ကို2ဂိုးတစ်ခုနဲ့နိုင်ခဲ့ပြီးနောက်ကမ္ဘာဖလားပြိုင်ပွဲရဲ့ရှုံးထွက်အဆင့်ကိုတက်ရောက်ခဲ့ပြီးဖြစ်ပါတယ်စင်နီဂိုက2002ခုနှစ်ကမ္ဘာဖလားပြိုင်ပွဲတုန်းကရှုံးထွက်အဆင့်ကိုတက်ရောက်ခဲ့ပြီးနှစ်ပေါင်း20မှာပထမဆုံးကြီးတက်ရောက်နိုင်ခဲ့တာလည်းဖြစ်တယ်အဲ့တုန်းကစင်နီဂိုသင်းရဲ့အသင်းကောင်းဆောင်ဖြစ်တဲ့ LUCC ကတာဝန်ယူခဲ့တာဖြစ်ပြီးလက်ရှိမှာလေစီနီဂိုအသင်းကိုရှုံးထွက်ကိုတက်ရောက်အောင်အဓိကပံ့ပိုးခဲ့တဲ့သူက LUCC ပဲဖြစ်ပြီးတော့သူကဒီချိန်မှာနီးပြနဲ့စီနီဂိုအသင်းကိုရှုံးထွက်ကိုပိုပေးခဲ့တာလည်းဖြစ်တယ်။တချိန်တည်းမှာပဲဘီယိုမက်ဆီကတော့သူ့ရဲ့အပြောင်းအရွှေ့နဲ့ပတ်သက်လို့ညှိပွားနေတဲ့သတင်းတွေအားလုံးကိုတုံ့ပြန်ဖြေချလိုက်ပါတယ်။သူ့ရဲ့အနာဂတ်ကိုယာတီကုံမပဲစဉ်းစားဆုံးဖြတ်သွားမှာဖြစ်ပြီးတော့မေဂျာလိကလပ်ကိုပြောင်းရွှေ့မယ်ဆိုတဲ့သတင်းတွေကိုညှင်းဆန်ခဲ့ပြီးရီယာတီအပြောင်းအရွှေ့ကြမှာသူ့ရဲ့ဆုံးဖြတ်ချက်ကိုအတည်ပြုသွားဖို့ရှိတယ်လို့ဆိုထားတဲ့ဂျူဗန်တက်စ်ကဒါလက်ရှိအခြေအနေအရအသင်းရဲ့ဥက္ကဋ္ဌဖြစ်တဲ့အက်နယ်လီအပါဝင်လက်ထောက်ဥက္ကဋ္ဌဖြစ်တဲ့ Pavel Nedved အားလုံးယာတုကနှုတ်ထွက်သွားတယ်ကလပ်သွင်းကမတည်ငြိမ်မှုတွေပြဿနာတွေကြားကနေ Juventus ရဲ့ဘုံဖွဲ့တစ်ခုလုံးနှုတ်ထွက်သွားခဲ့တာလည်းဖြစ်တယ် Netherlands ရဲ့တိုက်စစ်မှုကိုဒီကဘူကတော့နောက်ဆုံးစားခဲ့တဲ့ Asian Qatar နဲ့ပွဲမှာလည်းတကူသွင်းနိုင်ခဲ့တယ်သူကအီတလီတိုက်စစ်မှုဟောင်းကြီး Belotti ရဲ့နောက်ပိုင်းအုပ်စုပွဲစဉ်တွေကိုကမ္ဘာဖလားပြိုင်ပွဲအတွင်း၃ပွဲဆက်ကိုသွင်းနိုင်တဲ့ပထမဆုံးကစားသမားအဖြစ်မတန်ဝင်လာခဲ့တာလည်းဖြစ်တယ်အချိန်တည်းမှာလီဗာပူးအသင်းကဂါနာနဲ့ဒူကမ္ဘာဖလားပြိုင်ပွဲမှာခြေစွမ်းပြနေတဲ့ခူဒက်စ်ကိုစိတ်ဝင်စားလျက်ရှိတယ်ဂါနာရဲ့ IS တိုက်စစ်မှုကိုလိုချင်တဲ့ကလပ်အသင်းတွေရှိတယ်လီဗာပူးကဒီနေ့ရသည်ချန်ပီယံလီဂ်တုန်းက IS နဲ့ဆုံတွေ့ခဲ့စဉ်သူတို့ဘက်ကကိုသွင်းခဲ့မှုတဲ့သူကိုခေါ်ယူသွားနိုင်ပွဲရှိလို့စိတ်ဝင်စားမှုတွေလည်းရှိတယ်လို့ဖော်ပြထားပါတယ်။ဘိုင်မြူနစ်သင်းရဲ့ CEO ဖြစ်တဲ့အိုလီဗာခန်ကတော့2023နှစ်ရာသီမှာဟာရီကိန်းကိုသူတို့ဘက်ကခေါ်ယူခြင်းတယ်လို့ဖော်ပြလာပါတယ်။ Sky Germany နဲ့ဆိုခဲ့တဲ့အင်တာဗျူးတစ်ခုရဲ့အဆိုအရဘိုင်ယန်ဟာလေဗန်ဒေါစကီနေရာမှာအစားထိုးမဲ့သူကိုရှာဖွေနေစေဖြစ်ပြီးတော့ကိန်းကိုခေါ်ယူခြင်းနေပြီးတော့ကိန်းရဲ့တန်ကြီးကိုသူတို့ဘက်ကစုံစမ်းမှုတွေပြုလုပ်နေတယ်လို့ဖော်ပြထားတယ်။လက်ရှိချိန်နေရာဘိုင်မြူနစ်အသင်းကသူတို့အနေနဲ့တိုက်စစ်မှုတစ်တယောက်ကိုတော့ခေါ်ယူအားဖြစ်ဖို့တော့ပြင်ဆင်ထားပြီးဖြစ်ပေမဲ့ဟာရီကိန်းကသူတို့ရဲ့ပြစ်မှတ်ဖြစ်ပွဲရှိနေတာလည်းဖြစ်တယ်။ဘိုင်မြူနစ်အသင်းက RB Leipzig ရဲ့ကွင်းလက်ကစားမလိုင်းမာကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်ပွဲရှိတယ်။ဩစတြေးလျကွင်းလက်ကစားမကယာတီကုံမစာချုပ်တက်တန်းကုံဆုံးမှာဖြစ်တဲ့အတွက် Leipzig နဲ့လမ်းခွဲပြီးတော့ဘိုင်ယန်ကိုပြောင်းရွှေ့ဖို့ရှိတယ်။ဘိုင်မြူနစ်အသင်းရဲ့နီးပြကအရင် Leipzig ရဲ့နီးပြဟောင်းဖြစ်တဲ့အတွက်သူ့ရဲ့တပည့်ဟောင်းလိုင်းမာကိုခေါ်ယူဖို့နီးစပ်နေတာလည်းဖြစ်တယ်။ဘာဆိုနာအသင်းရဲ့ဥက္ကဋ္ဌဖြစ်တဲ့ဝမ်လာပိုတာကစောင်းရသည့်ဈေးကွက်မှာသူတို့အနေနဲ့ကစားမအသစ်တွေခေါ်ယူသွားမယ်လို့ဆိုထားတယ်။ကလပ်သင်းအနေနဲ့လက်ရှိချိန်ရကစားမအသစ်တွေကိုခေါ်ယူဖို့ကြိုးပမ်းနေပြီးတော့ထိုက်သင့်နဲ့ပြောင်းရွှေ့ကြေးရရင်တော့ကစားမအချို့ကိုခေါ်ယူအားပြေဖို့ပြင်ဆင်ထားပြီးအနာယူသွားတဲ့ Jared Pique နေရာမှာအစားထိုးဖို့လည်းပြင်ဆင်နေတယ်လို့ဖော်ပြထားပါတယ်။ Inter Milan အသင်းကတော့ဝါရင်တိုက်စင်မှု Edin Dzeko ကိုတနည်းသက်တမ်းတိုးတော့မှာပါ။35နှစ်ရွယ်ရှိတဲ့ဝါရင်တိုက်စင်မှုကြီးကရှာဒီကိုမှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်ပေမဲ့ Inter Milan ကသူ့ကိုနောက်ထပ်တရာသီသက်တမ်းတိုးမှာဖြစ်လို့သူရဲ့လောက်ခလာစာကလည်းလက်ရှိရရှိနေတဲ့ယူရို 5.5 တန်းကနေယူရို 3 တန်းထိရှော့ယူသွားမှလည်းဖြစ်တယ်။အက်စတိုဗီလာသင်းရဲ့အာဂျင်တီးနားကုသမအမီမာတီးနက်စ်ကတော့ကလပ်သင်းကထွက်ခွာသွားပွဲရှိတယ်။လက်ရှိမှာအူနိုင်းအမရီအသင်းမှာပါဝင်ကစားနေသူဖြစ်ပေမဲ့အမရီအာဆင်နယ်မှာရှိနေတဲ့ဆုံးကအမီမာတီးနက်စ်နဲ့သူ့ကြားမှာအဆင်မပြေမှုရှိတယ်ဆိုတဲ့သတင်းတွေပေါ်ပြနေတဲ့အချိန်
Emi Martinez tiao Villa ကို送 kwa bi အသင်းကြီး တသင်း ကို ပြောင်းရွှေ့ သွား နိုင် ွယ် ရှိတယ် လို့ Daily Mirror သတင်းစာ မှာ ဖော်ပြ ထား ပါတယ် ဒါ Manchester United က Cody Gakpo ကို ခေါ်ယူ ဖို့ စိတ် ဝင် စား နေ လေ ရှိ တယ် လို့ သတင်း တွေ မှာ ဖော်ပြ ထား သလို Liverpool က လည်း စိတ် ဝင် စား လေ ရှိ တယ် Netherlands ကစားမ က ဒီ နေ့ ကမ္ဘာ ဖလား ပြိုင် ပွဲ မှာ Netherlands အတွက် 3 ဂိုး သွင်း ထား တယ် PSV ဘက်ကတော့ သူ ရဲ့ ကစားမ ကို ပြီး ခဲ့ တဲ့ ရက် ပိုင်း လုံး က Euro 80 အထိ ဈေး သတ်မှတ် ထား ပေမဲ့ ပြိုင်ပွဲအတွင်းမှာတောင်းလျှောက်ခြေစွမ်းပြတဲ့သူကိုလက်ရှိဗြိတိန်မီဒီယာတွေရဲ့အဆိုအရမန်ချက်စတာယူနိုက်တက်ကမင်းမြလီကလပ်သင်းနေနေနဲ့ကိုဒီဂပ်ပိုကိုလိုချင်ရင်ယူရို 80 ဖြစ်သူကိုဆက်သွယ်ထားပြီးဖြစ်ပြီးတော့သူ့ရဲ့အပြောင်းရွှေ့ဖြစ်လာနိုင်မဲ့အခွင့်အရေးတွေကိုလေ့လာလျက်ရှိတယ်လို့ဆိုထားတယ်။လက်ရှိမှာတော့ ဝိုက်စ်ခိုင်စီတို့ကိုပြောင်းရွှေ့မှာဖြစ်ပြီးတော့ယူရို 10 6စေကနေယူရို 10 9စေတီတန်ကြီးရှိမဲ့အပိုဆူချင်းဝင်နဲ့ပြောင်းရွှေ့မှာဖြစ်ပြီးတော့စောင်းရာသီဈေးကွက်မှာပြောင်းရွှေ့တာထက်2023နွေရာသီမှာပဲချက်စီကိုရောက်ရှိလာတော့မှာဖြစ်တဲ့အကြောင်းနှစ်ဖက်သင်းကသဘောတူညီထားတာလည်းဖြစ်တယ်။ချက်စီအနေနဲ့သူတို့ရဲ့ဂိုးသမားခက်ပါဝီဇာဘလကာနဲ့အဒရာမန်ဒီတို့နေရာမှာအစားထိုးဖို့အတွက်ဂိုးသမ
United နဲ့အပြိုင်စိတ်ဝင်စားလျက်ရှိတဲ့အချိန်ချက်စီက Jordan Pickford ကိုလိုချင်ပဲ အစမတန်ဈေးများနိုင်တဲ့အထွတ် Diogo Costa ကိုစိတ်ဝင်စားတာဖြစ်တယ် Diogo Costa ကလည်းပြီးခဲ့တဲ့ရာသီအစပိုင်းကမှ Porto နဲ့တက်တန်းတိုးထားတဲ့အတွက် သူ့ရဲ့ယိုကြီးစာချုပ်ကပေါင်း 64 တန်းလည်းဖြစ်တယ် Liverpool သင်္ကြန်တော့လက်ရှိမှာ Brighton ရဲ့တောင်ပံကစားမှာ Leandro Trossard ကိုခေါ်ချင်တယ်ဆိုတဲ့သတင်းတွေတက်နေသလို Agent ကလည်း Liverpool Chelsea နဲ့ Manchester United အသင်းတွေကို ပြောင်းနိုင်မဲ့အခွင့်အရေးတွေကိုရှာဖွေလျက်ရှိနေပါတယ် Leandro Trossard ကိုလည်းက Brighton မှာပြောရွှေနေပြီမဲ့ဒါသူ့ရဲ့ဆရာဟောင်းဖြစ်တဲ့ Graham Potter ရဲ့ Chelsea အပါအဝင် Premier League အသင်းကြီးတွေကိုစိတ်ဝင်စားနေပြီးတော့ Belgium ကွင်းလယ်ကစားမှာက Riyadi မှာအသင်းပြောင်းရွှေ့နိုင်ဖို့ကြိုးပမ်းနေတာပါ Liverpool ဘက်ကလက်ရှိအချိန်ထိ သူတို့အသင်းရဲ့ Transfer Window မှာကစားမသစ်တွေခေါ်ယူတာထက် Riyadi မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာတော့မဲ့ Naby Keita Ausley Chamberlain နဲ့ကစားမအချုပ်ကိုအရင်ရှင်းထုတ်ပြီးမှအပြောင်းရွှေ့အတွက်ဆက်ပြီးကြိုးပမ်းပွဲရှိတယ်လို့ဖော်ပြထားပါတယ် Arsenal အသင်းကလည်းလက်ရှိမှာကမ္ဘာ့ဖလားပြိုင်ပွဲဝင်နေတဲ့ကစားသမားတွေကလွဲရင် သူတို့အသင်းရဲ့လေ့ကျင့်ခန်းကိုစတင်နေပြီဖြစ်ပါတယ်ကလပ်သင်းကကမ္ဘာ့ဖလားဝင်ရောက်ရှင်ပြိုင်ပွဲမရတဲ့ကစားသမားအချို့နဲ့ဒါလေ့ကျင့်ခန်းကိုစပြီးတော့စတင်နေပြီဖြစ်ပြီးတော့မကြာမီချိန်တွင်ဒူဘိုင်းမှာခြေစားပွဲကစားပြီးမှအမေရိကန်မှာဂျူဗန်တက်စ်နဲ့ခြေစားမှာဖြစ်တဲ့အကြောင်းအာထက်တာကစတင်ပြင်ဆင်နေတာလည်းဖြစ်တယ်အာစနယ်သင်းရဲ့နီးစ်နဲ့ဒရိုက်ကာနေအာကစားဒရိုက်တာယာတူ
ပြောဆိုထားခြင်းမရှိတဲ့အတွက်သူ့ရဲ့အနာဂတ်ကမရေရာပဲဖြစ်နေတာပါမက်စီဒီကကွယ်လက်ဇာမာဘန်နာဒိုဆီဘာကိုစာချုပ်တက်တန်းတိုးမှာဖြစ်ပြီးတော့2024ခုနှစ်ထိနောက်ထပ်အပူနှစ်နှစ်ထပ်တိုးဖို့ပြင်ဆင်နေတာပါဘန်နာဒိုဆီဘာကိုပြီးခဲ့တဲ့နေရာဒီတော့ကဘာဆိုနာကအသေးအတန်ခေါ်ယူခဲ့ဘူးပြီးနောက်ဆုံးမှာမန်ချက်စတာစီးတီးကရောင်းချဖို့ညှင်းဆန်ခဲ့တဲ့အတွက်ဆီလ်ဗာအသင်းမ
ทอตเนมฮอสปาตินเยนีเปียอันโทนิโอคอนตีกาทีนี้ยาติด้วยมาอธิกสุปลาเปลี่ยนเวดิแท
လက်ချံဖလားတွေကအဖေဖလားကိုသူလိုချင်တယ်လို့ဆိုထားတယ်စပါတင်းကဆူဖလားတွေများတာကြတယ်လို့2019ဝန်ဒီဝါမိုးစန်နောက်ဆုံးရခဲ့ပြီးနောက်ဆူဖလားတွေဝေးကွာနေတဲ့အချိန်အန်တိုနီယိုကွန်တီအတွက်ဒီယာဒီမှာအဆင့်လေးဝင်ဝင်နဲ့ဆူဖလားတစ်ခုခုကိုကိုက်ပြောင်းနိုင်မှုကအဓိကပြတ်မှတ်ဖြစ်တယ်လို့ဆိုပါတယ်လက်စစ်စီးတီးတဲ့မှာ2020ပြည့်ဆောင်ရွက်နေတဲ့ကိုလိုထိုရီကတော့ သူရဲ့နီးပြဘွားစတင်ဖို့အတွက်ဝီကန်အက်သလက်တစ်အသင်းရဲ့နီးပြချုပ်ဖြစ်လာပါတယ်ဒါဘရန်နန်ရိုဂျာရဲ့2020ပြည့်ဆောင်ရွက်နေပြီးတော့မှသူရဲ့နီးပြဘွားစတင်ဖို့အတွက်ဝီကန်အသင်းကိုရွေးချယ်ခဲ့တာလည်းဖြစ်တယ်ညူကာဆယ်အသင်းကကလပ်သင်းရဲ့ရင်ဘတ်စပွန်ဆာကိုစတင်ပြောင်းလဲတော့မှာပါညူကာဆယ်ကလက်ရှိမှာဖန်88ဆိုတဲ့ကုမ္ပဏီနဲ့2019ရာသီကုန်ထိစာချုပ်သက်တမ်းရှိပေမဲ့တနှစ်
မည်